ကျွန်တော်ညအိမ်မရတဲ့ခါအိမ်မများကိုနှမျိုးတတ်စွာတကယ်တော့ကျွန်တော်ရဲ့အဖြစ်ဟာမချင်တာလေသူကမှသွားချင်မိနေတာချစ်ဆုံးချစ်သူလေးရဲ့ပြောမယ်ဆိုရင်မော့တဲ့ခွေကြည့်ရတာပြည်သားမဲ့ဖြစ်ချစ်တဲ့သူလို့ကြောင့်နှုတ်ဆက်ပြုံးနေသူရှယ်လို့သွားအောင်ထားပဲလေကကြောခိုင်းပြေတော့မယ်ပေါ်ပြန်မစေလေအားဆန်သူရဲ့မတားနေတော့လမ်းနဲ့ဆောင်လို့သူတွေ့ဖို့ခက်အောင်တဲကပိတ်ကချိန်မိတ်အိတ်တော့